Tuilun dogui ma pite chenya i edis egyptian lo kho bare chen ja ko chen bong lo chano lo kho ba chi lai lo shin khana ko ma di cha lo we tu a cha a cha le si ba no tu ye thu cha chak ka ba le so lo shin tu a ye bou ye do ma paot da chen mho ba bu ye ji ye ta ma paot da a lo lu ri ya tin na o myang bou myang lo myang bou de si ni lo no di ye so myang ni si ni lo chen ပြုလုံတကွေဖြစ်တယ်လို့ထင်တယ်အမှန်တော့မဟုတ်ပါဘူးပြုလုံတကွေပိုးချင်ရသူကတန်ရှင်းတဲ့ချင်းပေါ့နော်ရေကြီးရေသက်မှာပေါက်အဲ့တော့ဆိုလိုတာအိမ်မှာရှိတဲ့ရေစီတွေရေအိုးတွေပြုလို့ရှင်ဖြစ်တတ်တာတော့မိုးရွာပြုလို့ရှင်ရေတင်ပြီးကြံတတ်တယ်ပေါ့နော်ရေတင်ပြီးကြံတတ်တဲ့ရေအိုင်လေးတွေတို့ပြုလို့ရှင်ဒီဖျားညောင်ရေအိုးပေါ့နော်တချို့ဆိုအပြင်မှာထားတဲ့အဲနတ်ဒီဝိုင်ဆက်ထားတဲ့တ
ဖြစ်ပါတယ်အဲ့တော့ဆိုလိုတာဒီနှိမ့်နှေးလုပ်တဲ့ခံမှာဒါလေးတွေကအဓိကရေးကြည့်တယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်လည်းဒီခြင်ရဲ့အကပြန်တမ်းမှုပေါ့နော်ခြင်ရဲ့ flight rate လို့ခေါ်တယ်ပြန်တမ်းမှုကလည်းဘယ်လောက်မှမဝေးပါဘူးနော်ဂိုင်းနေရာစီအများဆုံးပြန်တမ်းနိုင်နေဖြစ်တယ်ဆိုလိုတာဒီပြန်ရက်ကွက်ခြင်ရဥပယကွက်ကလေးကိုသွားပြီးတော့ကူးစက်နိုင်မှာမဟုတ်ဘူးเนาะအိန္ဒိယပတ်ဝန်းကျင်မှာကူးစက်နိုင်တာဖြစ်တယ်နောက်တစ်ခုကချင်းရဲ့တက်တန်းပေါ့เนาะတက်တန်းနဲ့လဲချင်းသေးလဲလူလိုတော့အသက်မရှိဘူးပေါ့เนาะအများဆုံးက12ရက်15ရက်ဒီလောက်ပဲရှိပါအဲ့တော့ဆိုလိုတာဒါဟိုဘာဟိုပြလဲဆိုလို့ရှိရင်ဥမာချင်းနေနေလောက်တယ်ပေါ့ချင်းနေနေလောက်လို့ရှိရင်နောက်တစ်ခုကထူးခြားချက်ကနေ့မှာပို့ကြိုက်ပါနေ့မှာကြိုက်တဲ့ချင်းဖြစ်ပါအဲ့တော့ချင်းနေနေလောက်တယ်တကယ်လို့ဦးစားပေးပြီးလောက်ရဆိုရင်ဘယ်နေရာတွေမှာလောက်မလဲပေါ့เนาะဘယ်နေရာတွေမှာလောက်ရမလဲဆိုလို့ရှိရင်နေ့လယ်အချိန်မှာကလေးတွေအများကြီးလာစုတဲ့နေရာမှာလောက်ရမှာဖြစ်ပါဦးမှာအပြင်ဆိုလို့ရှိရင်ကြောင်းနေကလေးတွေကြောင်းကျူရှင်ပေါ့เนาะအဲ့လိုနေရာမှာဒီကျွန်တော်က key container လို့ခေါ်ပါအချင်းပိုးလန်လန်ပိုးလောက်လန်ပေါက်ပွားမှုများတဲ့ container စီပေါ့เนาะဆိုလိုတာကရေကန်တို့ရေစင်အိုးတို့เนาะဒါတွေရှိနေတဲ့ဆိုလို့ရှိရင်အဲ့ဒီkey premises လို့ခေါ်ပါတော့เนาะအများကြီးကူးစက်နိုင်တဲ့နေရာဒေသတွေကခုနပြောတဲ့ကျူရှင်တို့เนาะနေကလေးရင်းကျောင်းတို့ကျောင်းတို့ပါအဲ့တော့အဲ့နေရာမှာသင်ရလဲပေါင်နေမချိရှိနေမယ်ဒီတဲ့ကကလေးတယောက်အတွင်းလွတ်တကွဖြစ်မယ်ဆိုရင်အဲ့ဒါကိုချင်ရကြိုက်ပြီးတော့သူ့နီးနားမှာထိုင်နေတဲ့နောက်တယောက်ကိုကြိုက်သွားမယ်နောက်တယောက်ကနောက်တယောက်ကွက်ကဆိုရင်ဒါအတွင်းလွတ်တကွကဒီနီးနဲ့ရက်ကွက်ပေါင်းစုံကိုပြန်သွားနိုင်တယ်အဲ့ဒါကြောင့်ဒီပိုးလောက်လန်းနေနေလုပ်ငန်းတွေလုပ်ဖို့ဟာဒီနေရာမှာအရေးကြီးဆုံးဖြစ်ပါကနလူတွေရဲ့အမြင်မှာလည်းဘယ်လိုဖြစ်လဲဆိုတော့မှချင်းစေးမှုတ်ဖို့အဓိကထားရပေါ့နော်ချင်းစေးဒီမှုတ်တဲ့ချင်းစေးဒီဒီချင်းပေါက်ဖွားပြီးသားတက်တန်းရင်ပြီးသားချင်းတွေကသေစေတာဖြစ်ပါတယ်အဲ့ချင်းတွေကခုနကျွန်တော်ပြောသလိုတစ်ပတ်ကျော်နှစ်ပတ်ဆိုရင်သူကသူ့ဘာသူပေမဲ့ချင်းတွေပါအဲ့ဒါကြောင့်ချင်းစေးမှုတ်တာဒီအဓိကမဟုတ်ဘဲနဲ့နောက်ထပ်ပေါက်ဖွားလာမဲ့ပိုးလောက်လမ်းများနှိမ့်နေရေးကအဓိကပါအဲ့ဒါကြောင့်ကျွန်တော်ကဒီဖုံးသွင်းခတ်စစ်လောင်းထောင်လဲဖွင့်မြုပ်ရှင်းမှုတ်ပေါ့နော်ဒီလုပ်ငန်းတွေလုပ်ရပါအခုနောက်ပိုင်းမှာတော့ကျွန်တော်တို့ထပ်ထည့်လို့ရလာတော့ထည့်ပေါ့နော်ထည့်ဆိုတာကပိုးလောက်လန်းသေးသေးပေါ့ abate လို့ခေါ်ပါတယ် abate ပေါ့နော် abate or demi force ပေါ့ demphos ပေါ့နော်ဒါကိုတချို့နိုင်ငံတွေမှာတော်တော်တွန်းတွင်းကျသုံးပါကျွန်တော်တို့နိုင်ငံမှာလည်းဂျမိုင်းဝန်ကြီးဌာနကကိုယ်တိုင်ဝယ်ပြီးတော့မြို့နယ်တွေတွေမှာဖြန့်ပြီးတော့ဒါကိုထည့်စေပါတယ်အဲ့တော့ဒါမဲ့ထဲတဲ့ပမာဏတော့အိန္ဒိယချင်းဥမာထိုင်းနိုင်ငံလို့ဆိုလို့ရှိရင်နည်းသေးတယ်ပေါ့နော်ကျွန်တော်တို့ထဲတာတော်တော်နည်းပါသေးအဲသူ့ရဲ့ကောင်းတဲ့ချက်ကပါလို့ဆိုဥမာတောက်သုံးရေထဲမှာသူသုံးရေထဲမှာထည့်ထားလို့ရပါတယ်တောက်ရေထဲမှာထည့်ဖို့တော့သူတေသနာတွေလုပ်နေတော့ရှိပါတယ်ထည့်ထားလို့ရှိရင်ဥမာရေတထန်းစာပေါ့နော်တထန်းစာဆိုလို့ရှိရင်အဲဇွန်းလေးဟင်းချိုဟင်းချိုခတ်တဲ့ဇွန်းမျိုးတဇွန်းလောက်ထည့်ထားရင်သူကအနံ့အသက်တွေပါလဲပြောင်းလဲမှုမရှိပါဘူးတော့6နှစ်6ပတ်ကနေ10ပတ်ထိဒီပိုးလောက်လမ်းပေါက်ဖွားမှုမရှိဘူးဆိုတာတွေ့ရတယ်။အဲ့တော့ဒီဟာဒီလည်းတော်တော်လေးထိရောက်တဲ့ကာဝယ်မှုဖြစ်ပါတယ်။အဲ့တော့တနည်းအားဖြင့်ဒီဥစ္စာကိုလည်းဒီဆေးဆိုင်တွေမှာရပါတယ်။နော်ဒီပြင်ပပုံလေးကကုမ္ပဏီတွေကတင်သွင်းထားတာလည်းရှိပါတယ်။ဆေးဆိုင်ကြီးတွေမှာဆိုလို့ရှိရင်ဒါမင်းရပါတယ်။ abate or abate abate domo demphos ပေါ့နော်။နောက်စိန်ဆိုတာကတော့ဘာလဲဆိုဆေးစိန်ချင်တော့ပေါ့နော်။အခုဒီကဘာတလောမှာဒီငှက်ဖျားယောဂါတော်တော်လေးပပျောက်သွားတယ်အဲ့ဒီမှာသူ့ရဲ့ကောင်းတဲ့ချက်ကပါလဲဆိုစေစဉ်ချင်းတော်ရဲ့အကျိုးသက်မွေးဝါမှုကလည်းတော်တော်လေးရှိပါစေစဉ်ချင်းတော်မှာဒီပိုးသက်ဆေးကိုစိန်ထားတယ်ဒါဒီ6လလောက်ခံတယ်အ
အဲ့မှာလာနားတဲ့ခြင်းအသေးတယ်အဲ့တော့အဲ့ခြင်းတွေကလည်းအခုဒီခြင်းတွဲပုံတွဲလွန်တကွေဖြစ်တဲ့ခြင်းကြားလည်းသေးပါတယ်အဲ့ဒါကြောင့်မလို့ဒီစေစိန်ခြင်းတော်တုံးရင်လည်းကျိုးရှိတယ်တော့ကြောင်းနေပါဒီမှာတော့ဆိုတော့စေစိန်လိုက်ကာတို့နော်ဒီခန်းစည်းလိုက်ကာပေါ့နော်ဒါမျိုးတကားလိုက်ကာတွေမှာသုံးတာတွေရှိတယ်အဲ့ဒါတွေမှာလည်းထိရောက်မှုရှိကြောင်းတွေ့ရပါနော် CFAM, caring for well-being.